ရန်ကုန်တိုင်းဒေသကြီးတွင်အမေရိကန်ဒေါ်လာ86တရမ၈ကိုတန်နှင့်မန်ဒရန်ဒေသကြီးတွင်အမေရိကန်ဒေါ်လာ115တရမ၅လီ၃ညတန်တန်မှုရှိငွေစည်းဝါးများနှင့်ဓာတုပစ္စည်းများမိရှုဖြည့်ဆည်းခဲ့လို့သိရပါသည်။ ရန်ကုန်တိုင်းဒေသကြီးတွင်အမေရိကန်ဒေါ်လာ86တရမ၈ကိုတန်တန်မှုရှိဖန်စီယာမိမူရည်စေဝါများနှင့်ဓာတုပစ္စည်းများမိရှုဖြည့်ဆည်းခြင်းခံနာကိုလှိုင်းသားရအနောက်ပိုင်းမြို့နယ်တွင်ဇွန်လ၂၆ရက်နေ့နေ့ရှိနာရီကပြုလုပ်ခဲ့ကြောင်းသိရပါသည်။ ရန်ကုန်တိုင်းဒေသကြီးအပါအဝင်ကရင်ပြည်နယ်မွန်ပြည်နယ်တနင်္လာနိုင်ငံဒေသကြီးပဲခူးတန်းဒေသကြီးရခိုင်ပြည်နယ်အေရယူတန်းဒေသကြီးနှင့်အမြန်လန်ရဲတပ်ဖွဲ့တို့ကဖမ်းဆီးရမိတဲ့မွေးရစေဝအမျိုးအစားစုစုပေါင်း39မျိုးကိုမိရှုဖျက်ဆီးခဲ့ပြီးတမိုးအဖြစ်ချက်ဘီလီယံ283ကိုတရမ ဒါအပြင်39ကြိမ်မြောက်ပြည်ပစံရမွေးရစေဝအလွဲသုံးမှုနဲ့တရားမဝင်ရောင်းဝယ်မှုတိုက်ဖျက်ရေးနေတွင်မြန်မာငွေကျပ်4,178.36ဘီလီယံကျော်မွေးရစေဝမိရှုဖျက်ဆီးခြင်းခံနာကိုမန္တလေးမြို့ချမ်းမြသာစီမြို့နယ်လေရင်ကွင်းဟောင်းတွင်2014ခုနှစ်ဇွန်လ27ရက်နေ့နံနက်9:00ချိန်ကစတင်ကျင်းပပြုလုပ်ခဲ့ကြပါသည်။ ယခုနှစ်တွင်မွေးရစေဝအမျိုးအစား31မျိုး၊စိတ်ပြောင်းစေဝ10မျိုး၊ထိန်းချုပ်ဓာတုပစ္စည်း10မျိုး၊အခြားဆက်ဆက်ဓာတုပစ္စည်း10မျိုး၊စုစုပေါင်း41မျိုး၊အမှုအရေးအတွက်1,963.34ဘီလီယံအမေရိကန်ဒေါ်လာတန်ပေါင်း123.34ကိုလီဘီလီယံအမေရိကန်ဒေါ်လာတန်ပေါင်း မိရှုဖြက်စီပွဲနဲ့ပတ်သက်ပြီးမွေးရစေဝအမျိုးအစားနဲ့စိတ်ပြောင်းစေဝအမျိုးအစား22မျိုးကိုချမ်းမြသာစီမျိုးနဲ့လေရင်ကွင်းဟောင်းနဲ့မိရှုဖြက်စီခြင်းဖြစ်ပြီးထိန်းချုပ်ဓာတုပစ္စည်းနဲ့ဆက်ဆက်ဓာတုပစ္စည်း19မျိုးကိုတချိန်တည်းတွင်ပသိမ်ကြီးမျိုးနဲ့ကြာနီကန်အေးရင်အမိုက်ကျင်းမှာမြင်းမြုပ်ဖြက်စီခဲ့ကြပါသည်။ ယခုနေ့မန္တလေးမြို့တွင်နေပြည်တော်ကချင်ပြည်နယ်ချင်းပြည်နယ်စကိုင်းတိုင်းဒေသကြီးမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနှင့်ယထာရဲတပ်ဖွဲ့တို့မှဖမ်းဆီးရမိတဲ့မွေးရစေဝများဖြစ်တဲ့ဘိန်း985တရမ86ကီလိုကျော်ဘိန်းဖြူ1089တရမ85ကီလိုကျော်စစ်ကြွာယူသွေးဆေးပြား83တန်းကျော်အိုက်စ်963တရမ6ကီလိုကျော်ပါဝင်မွေးရစေဝ22မျိုးနှင့်ဓာတုပစ္စည်း19မျိုးတို့ရဲ့စုစုပေါင်းတန်မိုးမြန်မာငွေကျပ်4